ဒီနေ့ကတော့မမရဲ့အကြောင်းပိတ်ရက်လေးပါမမရဲ့အကြောင်းပိတ်ရက်လေးမှာလေမမေရဲ့မမရဲ့ဘယ်ကိုရောက်နေကြတယ်လို့ထင်တယ်ဒီမှာကလေတပင်ကြီးတွေလည်းရှိတယ်တတရရလှလှပပနဲ့ခြံကျဲကြီးလည်းရှိတယ်မမဘယ်ရောက်နေလဲဆိုတော့မမကသူ့ဟိုမှာအနောက်မှာရှိတဲ့ပုံလေးနဲ့တူတူတဲ့သူဓပုံရိုက်ချင်လို့တဲ့ကဲသူ့သွားရိုက်ပြီးလိုက်အောင်မယ်ကဲဖြည်းဖြည်းတက်ပါမမရေဟုတ်ကဲ့ရောက်တော့မယ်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 ဟောမမချစ်တဲ့အကောင်ကြီးစီကိုရောက်ပါပြီမမ तू ကဘလို့ကြီးနေရလဲမမချစ် तू ကဘလို့လုံနေအမလက်မားနေပုံသေးချာကြည့်လိုက်ဦးतू ဘလို့လုံနေလဲမမနဲ့တူတယ်တကယ်တူတယ်မမနဲ့တပုံစံနဲ့ပဲကွယ်မဒီဘက်လေဦးအနောက်မှာစတိုင်ကြနဲ့အထာကြနဲ့နေတာကြည့်လိုက်မမိုက်တယ်နော်လုံးဝမိုက်တယ်ခုကတော့မေမေနဲ့မမကကိုကဒီနေ့အိုင်ကျူကိုတို့မမဝိုင်တို့နဲ့သူက challenge လေးတစ်ခုရှိတယ်ပေါ့နော်ဒီတရိတ်ဆိုင်ရုံထဲမှာအဲ့ဒီကိုလိုက်လာရင်လည်းမေမေတို့ကစောင့်နေကြတာပါမမကြီးဒါဆိုမေမေတို့သွားကြည့်ကြမယ် Okay Okay